အားလုံးပဲမင်္ဂလာပါ YIF မှာကြိုဆိုပါရစေဒီနေ့ကတော့အားလုံးကို reader chart ဆိုတဲ့ chart မျိုးစားသစ်တစ်ခုနဲ့မိတ်ဆက်ပေးချင်တာဖြစ်ပါတယ် reader chart ကို spider web ဒါမှမဟုတ် web chart လို့လည်းသိကြပါသေးတယ်ဘာကြောင့်လဲဆိုလို့ရှိရင်သူ့ရဲ့ shape က spider web နဲ့တူနေလို့ပါအဲ့တော့ reader chart ကိုဖယ်ချင်မှာသုံးသင့်တယ်လဲပေါ့နော် data တစ်ခုရဲ့ aspect တစ်ခုကိုနှိုင်းယှဉ်ပြခြင်းတဲ့အခါ reader chart ကအရင်အောင်သုံးဝင်ပါတယ်အဲ့ဒါကို illustration လုပ်ပြဖို့အတွက်အခုလိုပါဆက်ဒီ data ကိုတစ်ချက်လောက်ကြည့်အောင်ပါဒီ data ကဆယ်တန်းကျောင်းသားတချို့ရဲ့အမှတ်စဉ်ကိုပြတော့တာဖြစ်ပါတယ်အားလုံးပေါင်းဘာသာရပ်က6ခုရှိတယ်မြန်မာစာကနေပြီးတော့ economics ဘာသာရပ်အထိပေါ့နော်အဲ့တော့ဒီ data ကိုပြနေကြဖြစ်တဲ့ line chart တွေ column chart တွေနဲ့ပြလို့ရတယ်ဒါပေမဲ့အဲ့ဒီ chart တွေမသုံးချင်တော့ဆိုလို့ reader chart ကိုစမ်းသုံးကြည့်လို့ရပါတယ်အဲ့တော့ဒီ data နဲ့ပတ်သက်တဲ့ reader chart ကိုဒီ greater reader ဆိုတဲ့ sheet မှာပြထားပါတယ်အဲ့တော့ဒီကောင်က reader chart ဖြစ်ပါတယ်အဲ့တော့ပထမဆုံးဒီ data ကိုဘယ်လိုမျိုးဖတ်မလဲဆိုတော့တစ်ချက်လောက်ကြည့်အောင်ပါအဲ့ဒီ data မှာဆိုလို့ရှိရင်နာမည်တစ်ခုချင်းစီကိုသူက color code လုပ်ထားတယ်အဲ့ဒီအတွက်ကြောင့်မလို့သူက color တစ်ခုချင်းစီကအကြောင်းသားတစ်ယောက်ကိုစားပြုတယ်ပေါ့နော်နောက်ပြီးဘာသာရပ်တရားကြတော့ hexagon ရဲ့ vertex မှာပြထားတယ် vertex ဆိုတာဒီညမှာ down zone ပြောတာဖြစ်ပါတယ်ဒီမှာမြန်မာစာအင်္ဂလိပ်စာ mathematics ဆိုပြီးအားလုံးဘာသာ6ခုက hexagon ရဲ့ vertex မှာတည်ရှိပါတယ်နောက်ပြီးတော့ဒီ chart ကဝင်ရိုးကကြတော့သူအလဲတက်မှာရှိပါတယ်ဒီမှာဆိုလို့ရှိရင်3ညနေပြီးတော့100ဆိုပြီးတော့သူက10စီတိုးသွားရပါတော့အတွင်းကနေပြီးအပြင်သွားလေသူကအမှတ်များလေးဖြစ်တယ်။ကြောင်းပြန်အနေနဲ့ပြောမယ်ဆိုလို့ရှင်တော့အပြင်ကနေပြီးအထက်ကိုရောက်လေသူကအမှတ်နည်းလေးဖြစ်တယ်ပေါ့နော်။အဲ့တော့ဒီမှာဆိုလို့ရှင်ဘာသာတစ်ခုနှိုင်းရှင်ကြည့်အောင်ဥပမာဆိုလို့ရှင်ဘောကပြေတာပေါ့နော်။ဘောကပြေတာဘာသာရမှာဆိုလို့ရှင်အများဆုံးကသူကအနီရောင်ဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှင်သူကဒီဝေရိုးအရာဆိုလို့ရှင်သူကအပြင်ဆုံးမှာတရှိရတဲ့အတွက်ကြောင့်မလို့ပေါ့နော်။အဲ့တော့အနီရောင်ကိုစားပြတဲ့ចောင်းသားကြတော့အုံမအောင်ဖြစ်ပါတယ်။အနည်းဆုံးကကြတော့ဘောကပေတာဘာသာမှာလိန်မော်ရောင်ဖြစ်တယ်လိန်မော်ရောင်ကိုစားပြုတဲ့ student ကဒီညမှာသိမ့်တန်းအောင်ဖြစ်ပါတယ်အဲ့ဒီညမှာလိန်မော်ရောင်ကအနည်းဆုံးဖြစ်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်သူကအတွင်းဆုံးမှာတည်ရှိရတဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ပြန်ပြီးတော့ပြောရမယ်ဆိုလို့ရှိရင် radar chart ကိုဖတ်မယ်ဆိုလို့ရှိရင်ပေါ့နော်သူကနေရာတိုင်းကိုကြည့်ရမှာမဟုတ်ဘူးအဓိက vertex နေရာမှာပဲကြည့်ပြီးတော့တစ်ခုနဲ့တစ်ခုနှိုင်းယှဉ်မှာဖြစ်ပါတယ်အဲ့တော့အခုလောလောဆယ်ဒီ radar chart ကိုဒီစောက်ပုံကိုတခြား data နဲ့ပြောပြပေးတော့မှာဖြစ်ပါတယ်အခုဒီညမှာဆိုလို့ရှိရင်တော့ဒီ data က e-commerce store 3ခုရဲ့သူကဒီ evaluation ကိုပြောပြတာဖြစ်ပါတယ်ဒီညမှာဒီကျဲပေါ့နော် price တွေ product တွေ delivery ရဲ့ customer service က overall ဆိုပြီး aspect 5ခုမှာသူကကျဲကိုပြထားတယ်ကျဲကကြတော့အနည်းဆုံးကတစ်ခုဖြစ်တယ်အများဆုံးကတော့5ခုဖြစ်တယ်ပေါ့အဲ့တော့ဒီ chart ကိုကျန်တဲ့chart အမျိုးအစားတိုင်းနဲ့ရှင်းပြလို့လည်းရတယ်ဒါပေမဲ့ဒီနေ့ကကျတော့ radar chart ကိုပြောမှာဖြစ်တဲ့အတွက်ကြောင့်မလို့ radar chart ကိုစောက်လုပ်မှာဖြစ်ပါတယ်အဲ့ radar chart ကိုစောက်လုပ်ဖို့အတွက် recommended charts ကနေပြောသွားလို့ရတယ် all charts မှာဒီညမှာ radar ဆိုတာရှိပါတယ်အဲ့တော့ဒီညမှာဆိုလို့ရှိရင်ကိုကြိုက်တဲ့အမျိုးအစားသုံးလို့ရတယ် area နဲ့ radar ဖြစ်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ဒီ marker နဲ့ radar ပေါ့နော်အဲ့တော့ဒီညမှာဆိုလို့ရှိရင် marker နဲ့ radar ကိုတစ်ချက်လောက်စောက်လိုက်မယ်ပေါ့အဲ့တော့အားလုံးပေါင်းသူက store 3ခုရှိရယ် store တစ်ခုချင်းစီကိုသူက color code လောက်ထားတယ်ပေါ့နော်အဲ့တော့ကြည့်ရတာကတော့အလောက်ထိသိပ်ပြီးတော့မခက်ပါဘူးဒါပေမဲ့ပထမဆုံးတစ်ခါမှမဆောက်ဘူးတစ်ခါမှမဖတ်ဘူးဆိုလို့ရှင်တော့သူကအသက်ဆန်းလို့ဖြစ်နေတတ်တယ်ပေါ့နော်အဲဒီကောင်ကကြတော့ဒီ data level တွေရှိမယ်နောက်ပြီးတော့ chart title တွေထပ်ထည့်လို့ရတယ်ပေါ့နော်အဲ့တော့ဒီ notes ပေါ့နော် radar chart နဲ့ပတ်သက်တဲ့ notes ကဒီမှာရှိရယ်ပထမတစ်ခါပါလဲဆိုလို့ရှင်အကယ်၍ကိုယ့်ရဲ့ပြချင်တဲ့ data မှာနှစ်အလိုက်ပြောင်းလဲမှုပြချင်တယ်ဆိုလို့ရှိရင် radar chart ကိုမသုံးသင့်ပါဘူး။ဘာကြောင့်လဲဆိုလို့ရှိရင် radar chart က trend ကိုပြတဲ့ခါကျတော့ရှင်သူကတိတ်ပြီးတော့သိတာမှမရှိတဲ့အတွက်ကြောင့်မလို့ပေါ့နော်။ဒီဘက်မှာဆိုလို့ရှိရင်သူကအားလုံးဘာတဲ့6ခုရှိရပေါ့နော်။အဲ့ဘာတဲ့6ခုကိုနှစ်အလိုက်ပြချင်တယ်ဆိုလို့ရှိရင် radar chart ကိုသုံးမယ်ဆိုတခြား line chart တို့ area chart တို့အသုံးပြုပါ။ဘာကြောင့်လဲဆိုလို့ရှိရင် trend ကိုပြတဲ့အခါ radar chart ကတိတ်ပြီးအဆင်မပြေတဲ့အတွက်ကြောင့်မလို့ပေါ့နော်။နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီ unit တွေကွာနေပေါ့နော်ကိုပြချင်တဲ့ data unit တွေကွာနေတယ်ဒါမှမဟုတ်လို့ရှိရင် unit တူပေမဲ့နံပါတ်တွေအရန်ကွာနေတဲ့ခါကြလို့ရှိရင် radar chart အစားတခြား chart ကိုအသုံးပြုပါဒီမှာဆိုလို့ရှိရင် KPIs တွေရှိရပေါ့နော်ဒီ KPIs မှာနှစ်ခုကသူကနံပါတ်ကိုပြောတာဖြစ်တယ်အောက်ကနှစ်ခုကကြတော့သူကဒေါ်လာတန်ဖိုးပြောတာဖြစ်တယ်အဲ့နံပါတ်တွေမှာဆိုလို့ရှိရင်လည်းသူကတန်ဖိုးတွေရမ်းกว่าနေအဲ့လိုမျိုးဖြစ်တဲ့ data အမျိုးအစားမှာဆိုလို့ရှိရင်သူက radar chart နဲ့သိပ်ပြီးအဆင်မပြေဘူးအဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်ဒီမှာတစ်ချက်လောက်ကြည့်အောင်အကယ်၍ကိုက radar chart နဲ့ပြမယ်ဆိုလို့ရှိရင် radar chart ကဒီညမှာတိတ်ပြီးတော့ပေါ်ထင်မှုမရှိဘူးပေါ့နော်ဘာကြောင့်လဲဆိုလို့ရှိရင်သူကနံပါတ်ကအရန်กว่าနေတဲ့အတွက်ကြောင့်မလို့ရလားအဲ့ဒီအတွက်ကြောင့်မလို့ဒီလို data မျိုးစားမှာဆိုလို့ရှိရင် radar chart စားတခြား chart ကိုအသုံးပြုသင့်ပါတယ်အဲ့နောက်ဆုံးတစ်ခုကကြာပါလဲဆိုလို့ရှိရင်အကယ်၍ကိုရှင်တဲ့ entity ကတဖြည်းနဲ့များလာတဲ့ခါ radar chart ကကြည့်ရတာတိတ်အဆင်မပြေတော့ဘူးဥပမာဆိုလို့ရှိရင်ဒီညမှာအားလုံးပေါင်းကျောင်းသား6ယောက်ပဲရှိရဲနောက်ပြီးတော့ဘာသာရပ်က6ခုပဲရှိရဲအကယ်၍ဘာသာရပ်က6ခုတက်ပို့လာတယ်ကျောင်းသားက6ယောက်ထပ်ပိုများလာတယ်ဆိုလို့ရှိရင် radar chart ကတိတ်ပြီးအဆင်မပြေတော့ပါဘူးဒီမှာဆိုလို့ရှိရင်
သူက6ခုပဲရှိရပေါ့နော်6ခုပဲရှိရတဲ့ကြောင့်လို့နည်းနည်းတော်သေးတယ်အကယ်၍6ခုမဟုတ်ပဲနဲ့ကျောင်းသားက4ယောက်လောက်ပဲရှိတော့မယ်ဆိုလို့ရှင်သူကကြည့်ရတာပို့ပြီးတော့မျိုးလုံးနဲ့အဆင်ပြေသွားတယ်ပေါ့နော်အဲ့ဒီတိုင်းပဲဒီညမှာဘာသာရပ်က6ခုပဲရှိရဘာသာရပ်6ခုမဟုတ်ပဲနဲ့6ခုထက်များလာပြီဆိုလို့ရှင် reader chart ကသူကပို့ပြီးတော့ကြီးသွားတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်လို့သူကတိတ်ပြီးတော့အဆင်မပြေတော့မျိုးလုံးနဲ့ကြည့်ရတာကဲဆိုလို့ရှင်ဒီနေ့အတွက်ကတော့ပါပဲ reader chart ကိုတစ်ခါမှမသုံးဘူးတွေ့တဲ့အတွက်မိတ်ဆက်ပေးသွားတာဖြစ်ပါတယ် YRFN ကနေပြီးတော့ publish လုပ်တဲ့ဒီ Excel နဲ့ပတ်သက်တဲ့ tutorials တွေတခြား finance နဲ့ပတ်သက်တဲ့ lecture တွေကိုလက်မလို့အောင်လို့ YouTube မှာ subscribe လုပ်ထားပြီးပါဒါမှမဟုတ်လို့ရှင် Facebook မှာ like လုပ်ထားပြီးပါအားလုံးကိုကျေးဇူးတင်ပါတယ်